ပေးသက်များလုံးမဲမင်္ဂလာပါရှင်အခုတက်ဆက်ပေးသောမဲဝန်းနေပွဲရာသတင်းအကြောင်းအရာကတော့တစ်ချိန်တုန်းကနာမည်ကြီးလူကြိုက်များခဲ့တဲ့ဟိုတစ်ခါစိတ်ကောက်တက်တဲ့မျက်နှာဆိုတဲ့မျက်နှာတချင်းပိုင်ရှင်တောင်ကြီးသားအဆိုတော် Flying ခေါ်ညီဝင်းထွန်းဟာယနေ့မှာရုတ်တရက်ကွယ်လွန်သွားခဲ့ရတဲ့ဆိုတဲ့စိတ်မကောင်းပွဲရာသတင်းအပါအဝင်တခြားနုပညာသတင်းလေးတွေကိုစူးစီးတင်ဆက်ပေးပါမယ်ရှင်တိချစ်သူပြိသက်တွေဂျားထဲမှာရေပန်းစားခဲ့တဲ့မျက်နာတချင်းပိုင်ရှင်တောင်ကြီးသားအဆိုတော် Flying ခေါ IMB Music Band ကညီဝင်းထွန်းဟာယနေ့ဒီဇင်ဘာလ4ရက်နေ့မနက်ပိုင်းကနှလုံးအဆိုးရှင်ဟားတဲ့ရောဂါနဲ့ရုတ်တရက်ကွယ်လွန်သွားခဲ့ရတယ်လို့သိရပါတယ်အဆိုတော် Flying ခေါ်ညီဝင်းထွန်းဟာအနုပညာလောကကနေပြောက်ကွယ်သွားခဲ့တာနှစ်တော်ကြာခဲ့ပြီဖြစ်ပြီးသူအနေနဲ့သူနှစ်သက်ခဲ့တဲ့တခြင်းတွေကိုတော့ပြိသက်တွေကိုခြားပြခွင့်မရခဲ့ပေမဲ့နောက်ွယ်မှာတော့မတိဆုံးခင်အချိန်ထိတည်ဆူနေဆဲပဲဖြစ်ပါတယ်အဆိုတော် Flying ခေါ်ညီဝင်းထွန်းဟာတချိန်ကနာမည်ကြီးခဲ့တဲ့အဆိုတော်အဖွဲ့တစ်ခုဖြစ်တဲ့ IMB အဖွဲ့မှအဖွဲ့ဝင်တစ်ယောက်လည်းဖြစ်ပါတယ်အဆိုတော် Flying ခေါ်ညီဝင်းထွန်းရုတ်တရက်ကွယ်လွန်သွားခဲ့ရတဲ့အတွက်တငယ်ချင်းမိတ်ဆွေများနဲ့ဂီတအတိုင်းဝိုင်းမှမိတ်ဆွေများကစိတ်မကောင်းဝမ်းနည်းခြင်းများစွာနဲ့ဝမ်းနည်းစကားဆိုခဲ့ကြတာလည်းဖြစ်ပါတယ်။ကိုညီဝင်းထုံးကွယ်လွန်ခြင်းအတွက်မိသားစုနဲ့ထပ်တူဝမ်းနည်းကြည်ကွဲရပါတယ်။ကောင်းရမွန်ရဘွားကိုရောက်ရှိပြီးအေးချမ်းစွာနားယူနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးပါရစေရှင်။အခုဆက်လက်တင်ဆက်ပေးသောမယ့်အကြောင်းအရာလေးကတော့ဒီနေ့မှာကြာရောက်တဲ့မွေးနေ့ကိုထောင်ထဲမှာပဲဖြတ်တန်းခဲ့ရတဲ့အချက်ရဆုံးသူတင်စာဝင်းကျော်အတွက်မွေးနေ့ဆုမွန်ကောင်းစကားလေးပြောကြားလာခဲ့တယ်။တင်စာရဲ့ချစ်သူကိုရဲရင်မိုးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တရုတ်ဆောင်တင်စာဝင်းကျော်ကတော့အနုပညာလောကတွေကိုစတင်ဝင်ရောက်ခဲ့စဉ်ကတည်းကပရိသတ်တွေရဲ့အားပေးချစ်ခင်မှုကိုအပြည့်အဝရရှိထားသူဖြစ်ပါတယ်။တင်စာဝင်းကျော်ဟာအခုဆိုရင်တော့သူမရဲ့ကိုရီးကိုရာကိစ္စကြောင့်အမှုရင်ဆိုင်နေရပြီးအကျဉ်းချခံနေရတာပဲဖြစ်ပါတယ်ဒီကနေ့ဒီဇင်ဘာလ4ရက်နေ့ကတော့တင်စာဝင်းကျော်ရဲ့မွေးနေ့ဖြစ်ပြီးတင်စာဝင်းကျော်ရဲ့ချစ်သူကိုရဲရင်မိုးကလည်းတင်စာအတွက်မွေးနေ့ဆုတောင်းပေးလာခဲ့တာဖြစ်ပါတယ်ကိုရဲရင်မိုးက Happy Birthday ပါအချစ်ကလေးရင်ဆင်းရဲရတဲ့အခုကာလလေးအမြန်ဆုံးကုန်ဆုံးပြီးချစ်ရတဲ့သူတွေနဲ့အမြန်ဆုံးပြန်ဆုံတွေ့ရပါစေနော်ဘေးနားမှာအတူတူရှိရင်အရန်ကောင်းပါပဲတတိယလို့အရင်နှစ်ကပုံလေးတွေကိုကြည်နေမိတယ်ပိုလွမ်းသွားတာပေါ့အချိန်တိုင်းစိတ်ထဲမှာချစ်ကလေးပဲရှိတယ်နေ့တိုင်းလည်းတတိယနေပါတယ်တစ်ခါတစ်ခါအိမ်မက်မက်ရင်ပြန်မနိုးချင်တော့ဘူးတည်ရဲ့လားနိုးတဲ့အခါမတွေ့ရတော့ဘူးလေအရန်လွမ်းနေတဲ့အချိန်မတွေ့ရတဲ့ခံစားချက်တွေကိုမျိုးသိမ့်ရတာအရန်ခက်တယ်အချစ်ကလေးလဲလွမ်းနေမယ်ဆိုတာသိပါတယ်။အရန်ချစ်တယ်နော်။နေကောင်းချမ်းမအောင်နေပေးပါ။အစားလဲမမှန်စားနော်။ကော်ဖီတွေလဲရှော့တောင်းနော်။မနေ့ပြန်အချစ်ကလေးအတွက်ကုသိုလ်လေးတွေအများကြီးလုပ်ပြီးဆူတောင်းပေးပါမယ်။ပြန်တွေးခွင့်ရမယ့်နေလေးတွေအမြဲရေတွက်ရင်းစောင့်နေပါတယ်။အရန်ချစ်တယ် mind everything ရေဆိုပြီးမွေးနေ့ဆူတောင်းပေးလာခဲ့တာပဲဖြစ်ပါတယ်။တင်စားဝင်းကျော်တို့ချစ်သူနှစ်ယောက်ကတော့ချစ်သူတန်းနှစ်နှစ်ကျော်ကြာလာခဲ့ပြီဖြစ်ပြီးတယောက်နဲ့တယောက်မျက်စိရောက်ကအပြောင်းမခံနိုင်အောင်ချစ်ကြရမှာအခုဆိုရင်တော့ခွဲခွာနေရတာလရီအတော်ကြာမြင့်ခဲ့ပြီပဲဖြစ်ပါတယ်တယောက်ဆောင်တင်စာဝင်ကျော်လေးအမြန်ဆုံးလွတ်မြောက်ခွင့်ရရှိပြီးချစ်သူနဲ့အတူပျော်ရွှင်စရာကောင်းတဲ့ဘဝလေးကိုထပ်မံပိုင်ဆိုင်ခွင့်ရရှိပါစေလို့ဆုတောင်းပေးလိုက်ပါရစေရှင်အခုဆက်လက်တင်ဆက်ပေးသွားမယ့်သတင်းကြောင်းအရာလေးကတော့အသက်ဆက်ဆက်ခင်မွန်လေးနဲ့ပျော်ရွှင်စရာမင်္ဂလာဦးအချိန်တွေကိုဖျက်ဆီးနေတဲ့ဆိုတဲ့ခေဆက်သွင်းရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင်ခေဆက်သွင်းကတော့ MTV4 ရုပ်သံဇာလံတွဲတွေကနေအောင်မြင်ခဲ့ပြီးတဲ့နောက်နှင်းစီဆိုတဲ့ဇာလံတွဲကတော့သူမအောင်မြင်ခဲ့ဆုံးဇာလံတွဲတစ်ခုဖြစ်ပါတယ်။ယခုလက်ရှိမှာတော့ MTV4 နဲ့လမ်းခွဲလိုက်ပြီးဖြစ်တဲ့ခေဆက်သွင်းဟာအနုပညာလမ်းကြောင်းပေါ်မှာကိုချလောက်ပေါ်ကိုရတီကအမိကိုကင်းကင်းနဲ့ဆက်လက်ရှောင်လန်းနေကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ2ရက်နေ့မှာတော့တရုတ်ဆောင်ခေဆက်သွင်းကသူမရဲ့ချစ်သူနဲ့အတူနှစ်ယောက်တစ်ဘဝတည်ထောင်နိုင်ဖို့အတွက်မင်္ဂလာရေးခံပွဲကိုဇင်ဘာခဲ့ပြီးတဲ့နောက်ပျော်ရွှင်စရာမိသားစုဘဝလေးကိုစတင်လိုက်တာပဲဖြစ်ပါတယ်။ခေဆက်သွင်းရဲ့ခင်မောဟာဆိုရင်အရင်အောင်စားဖူးသူတယောက်ဖြစ်တာကြောင့်ပရိသတ်တွေရဲ့ဝေဖန်ရှုံချမှုကိုခံခဲ့ရပေမဲ့လေခေဆက်သွင်းကတော့ချစ်ရတဲ့သူရဲ့လက်ကိုဆွဲကဘဝကိုရရဲ့ကြည့်ရင်ဆိုင်မှုအတွက်ရှစ်တလန်းတိုးခဲလိုက်တာပဲဖြစ်ပါတယ်ဒီနေ့နေမှာဆိုရင်လေ
မင်္ဂလာဆောင်ပြီးနေ့ရက်အတွင်းခေမုံဖြစ်သူရဲ့အကျဉ်းအားရိုးရာတွေကိုဘယ်လောက်ရရှိနေရဲဆိုတာကိုဓာတ်ပုံလေးတွေနဲ့တကွာပရိသတ်တွေကိုချပြလာခဲ့တာဖြစ်ပါတယ်။ငကူကလေးကချစ်စရာကောင်းတဲ့ခေကတော့ခေမုံဖြစ်သူရဲ့ဂယုစာယူရမှုတွေအောက်မှာအခုတက်ပိုးပျော်ရွှင်စရာကောင်းတဲ့ဘဝလေးကိုရရှိပိုင်ဆိုင်နိုင်မယ်ဆိုတာကတော့မလွဲဧကံပဲဖြစ်ပါတယ်။ ခေတ်ဆက်သွင်းလို့ကျင်းသာဦးဇနီးမောင်နဲ့နေရာရဲ့ဓာတ်ပုံလေးတွေကိုအခုလိုဖော်ပြတင်ဆက်ပေးလိုက်ပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အချင်းချနေရာကနေပြောင်းလဲလွတ်မြောက်လာပြီးတဲ့နောက်ရခုလက်ရှိဘဝနေထိုင်မှုပုံစံလေးကိုပရိသတ်တွေကိုမိတ်ဆက်ပေးလာခဲ့တယ်။မိတ်ကဝင်းမင်းတန်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်။ ပရိသတ်တွေကအဝင်းလို့ချစ်စနိုးတဲ့ခေါ်ကြတယ်မိတ်ကဝင်းမင်းတန်းကတော့သူမရဲ့မိတ်ကပညာချောင်းသားမကပဲတလက်ချက်ချတဲ့ပုံစံလေးကြောင့်ပရိသတ်တွေအားလုံးရဲ့ချစ်ခြင်းမေတ္တာကိုခံယူနေခဲ့ရသူဖြစ်ပါတယ်။ဝင်းမင်းတန်းဟာပြီးခဲ့တဲ့နှစ်အတွင်းမှာနိုင်ငံရေးလှုပ်ရှားမှုကြောင့်ထိန်းသိမ်းခံခဲ့ရပြီးခဲ့တဲ့အော်တိုဘာလ22ရက်နေ့ကမှနှုန်းငင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်
ပါရယ်မဝင်မင်းတန်းကအားလုံးမင်းမင်္ဂလာပါရှင်တယောက်ချင်းစီကပူတာတဲ့မြစ်တာတွေဟာအဝင်းအတွက်ခွန်အားတွေပါမြစ်တာတွေကိုအားထားခံယူလျက်ပါအတူတူရှိနေပြီလို့အတိုင်းမသိဝမ်းသာကြည့်နူရပါတယ်အားလုံးကိုလည်းလွမ်းနေခဲ့ပါတယ် ရှိရမရှိတဲ့ကဘာမှာအိုင်စကင်းမကဲခဲ့ဘူးဆိုတာကိုယုံမှာအခုတော့ဂလိုနေရှင်းရှိကိုပြန်ရောက်လာပြီးအရင်ကထက်ပိုချစ်ကြမယ်ဆိုပြီးသူရဲ့ Facebook စာမျက်နှာထံမှာရေးသားလာခဲ့တာဖြစ်ပါတယ်ဝင်းမင်းတန်းကတော့အားလုံးနဲ့ဝေးကွာနေတဲ့အချိန်အတွင်းမှာသူမကလည်းပရိသတ်တွေကိုလွမ်းနေတာဖြစ်သလိုပရိသတ်တွေကလည်းတတိယနေခဲ့ကြတာပဲဖြစ်ပါတယ် ယူတီဘ်ဘလော့ဂါဝင်းမင်းတန်းရဲ့ဗီဒီယိုလေးကိုအခုလိုပြန်မြင်ခွင့်ရဖို့မျှော်လင့်နေပါမယ်ရှင်ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတက်ဆက်ပေးသွားမယ့်သတင်းဆောင်ရာလေးကတော့လေးစားချစ်ခင်ရတဲ့တရုတ်ဆောင်ဦးမိုးဒီကိုရှူတင်မဆုံတွေ့ခိုင်မှာအနုပညာရှင်လေးတွေနဲ့ကတော်ခဲ့တဲ့တရုတ်ဆောင်တူတာအောင်ရဲ့အကြောင်းကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်တူတာအောင်ကတော့စပိုးဆ
င်သားအဖြစ်ပါဝင်တရုပ်ဆောင်ခဲ့ရပြီးတချိန်တိုးအောင်မြင်လာခဲ့တာပဲဖြစ်ပါတယ်သူတအောင်ဟာအဆိုပါဇလန်တွေ့ပြီးတဲ့နောက်မှာပြည်သက်တွေရဲ့ချစ်ခင်မှုကိုရရှိပိုင်ဆိုင်ခဲ့ပြီးအနုပညာလှူရှားမှုတွေကိုလည်းဇက်တိုက်ဆိုသလိုလုပ်ကိုင်လာခဲ့ရတာဖြစ်ပါတယ်မနေ့ကနိုဝင်ဘာလ16ရက်နေ့လေးမှာတော့သူတအောင်ကလက်ဖဲရည်ကြောညာတစ်ခုကိုရိုက်ကူးခဲ့ရပြီးအဆိုပါရိုက်ကွင်းမှာတရုတ်ဆောင်ကြီးဦးမိုးဒီနဲ့ဆုံခဲ့ရတယ်လို့ပြောလာခဲ့ပါတယ်သူတအောင်ကဖေကြီးဦးမိုးဒီနဲ့ရှူတင်မှာဆုံတွေ့ခိုက်ကြတော့ခဲ့ပါတယ်ခင်ဗျာဖေကြီးဦးမိုးဒီတက်ရှိကျမ်းမာပြီးလိုရင်းဟူသမျှပြည့်ပြည့်စုံပါစေခင်ဗျာဆိုပြီးသူရဲ့ Facebook စာမျက်နှာကနေပြောကြားလာခဲ့တာဖြစ်ပါတယ်သူတအောင်ကတော့လူကြီးမိဘကိုတည်တဲ့ရိုသေသူတယောက်အဖြစ်ပြည်သက်တွေချမှာတရင်မွေးသူဖြစ်ပြီးနိုင်ငံကျော်တရုတ်ဆောင်ကြီးအကယ်ဒမီဦးမိုးဒီနဲ့တွေ့ဆုံခိုင်းပါလေသူရဲ့အနုပညာဈေးလေးနဲ့ကြတော့ခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်သူတအောင်ကတော့မိဘနှစ်ပါးပေါ်မှာတည်တတ်ပြီးဆရာသမားပေါ်မှာယုံကြည်ယုံသားမကမြင်ဆရာကြားဆရာဖြစ်သလိုအသက်အရွယ်ရနေပြီဖြစ်တဲ့အဖိုးတယောက်အနေနဲ့လည်းကြောထိုက်တဲ့တရုတ်ဆောင်ဦးမိုးဒီကိုပါခြေဆုံးခိုက်ကာကြောခဲတာပဲဖြစ်ပါတယ်အခုလိုစိတ်ထားမုံမြန်မှုလေးတွေကတော့တရုတ်ဆောင်သူတအောင်ကိုအောင်မြင်စေခဲ့တဲ့လိုဝဲချက်လေးတွေဖြစ်မယ်လို့ထင်ပါတယ်ရှင်